ပါ SSK ကို Financial Training Center မှာကျေပွန်ပါတယ်ကျွန်တော်ဒီနေ့ရှင်းပြမယ့်အကြောင်းအရာတွေကတော့ accounting equation နဲ့ပတ်သက်တဲ့ကုမ္ပဏီတစ်ခုမှာမဖြစ်မနေသိရမယ့်အခြေခံအချက်လေးတွေကိုဒီနေ့ရှင်းပြပါမယ်အဲ့ဒါတွေကတော့ assets ဆိုတာဘာလဲ liabilities နဲ့ပတ်သက်တာသိရမယ် equity or capital ဆိုတာလည်းပတ်သက်တာသိရမှာဖြစ်ပါတယ်ဒီ video လေးမှာကျွန်တော်ရင်းနှီးရှင်းပြမှာတော့ asset ဆိုတဲ့အကြောင်းကိုရှင်းပြဖြစ်ပါတယ်community တစ်ခုရဲ့ပိုင်ဆိုင်မှုတို့မဟုတ်ရစရာရှိတာကို access လို့ခေါ်ပါတယ်။ Okay, သူရဲ့ definition ကိုကြည့်လိုက်အောင်။ Access are anything valuable that your company owns. တန်ဖိုးရှိတဲ့ပိုင်ဆိုင်မှုတွေ၊မင်းရဲ့ company ရဲ့ပိုင်ဆိုင်မှုတွေကိုเนาะ access လို့ခေါ်တယ်။အဲ့ဒါတခြားမလို့ access ဆိုတာအချက်မြင့်မှတ်လိုက်မယ်ဆိုလို့ရှိရင်ပိုင်ဆိုင်မှုတို့မဟုတ်ရစရာရှိတာဒီမှာထားမယ်။ Access မှာနှစ်မျိုးရှိပါတယ်။နံခါးရ access ရှိတယ်၊ခါးရ access ဆိုတာရှိတယ်။နံမျိုးပေါ့နော်နံခါရ access နဲ့ current access ဆိုပြီးတော့နှစ်မျိုးရှိပါတယ်နံခါရ access ဆိုတာဘာတွေလဲနံခါရ access ဆိုတာ more than 1 year တစ်နှစ်ထက်ပိုပြီးတော့ပိုင်ဆိုင်တဲ့ဟာကုမ္ပဏီတစ်ခုကတစ်နှစ်ထက်ပိုပြီးတော့ပိုင်ဆိုင်တဲ့အရာဝတ္ထုတွေကိုနံခါရ access လို့ခေါ်တယ် example ကြည့်အောင် premises ကုမ္ပဏီကပိုင်တဲ့ခြံဝန်းတွေအဝန်ဝိုင်းတွေ motor vehicle ကုမ္ပဏီကပိုင်တဲ့ကားတွေ equipment နော်ဒီ sale တွေမှာဆိုလို့ရှိရင် equipment တွေနော်နောက်တစ်ခုကဒီအောင်မဆက်သွားမယ် good word good word ဆိုတာနာမည်ကောင်းကိုခေါ်ပါတယ်နောက်က patent ဆိုတာကတော့မူပိုင်ခွင့်ကိုခေါ်ခြင်းဖြစ်ပါတယ်အဲ့ဒီအရာဆိုလို့ရှိရင်ကုမ္ပဏီတစ်ခုရဲ့ပိုင်ဆိုင်မှုက more than 1 year တစ်နှစ်တည်းပို့ပြီးပါတယ်နော်အာ premises တို့ motor vehicle တို့ equipment တို့ good word နာမည်ကောင်းတို့ရထားပြီးဆိုလဲတစ်နှစ်တည်းပို့ပြီးပါတယ်တစ်နှစ်တည်းနဲ့ပြောက်ပြတ်မသွားဘူးနော် patent မူပိုင်ခွင့်တွေဆိုလဲတစ်နှစ်တည်းပို့ပြီးပါတယ်ဒါကို non current assets လို့ခေါ်တယ် fixed asset လို့ခေါ်တယ်Okay နောက်ကိုကြည့်အောင် current assets current assets တွေအပါလေ current assets ဆိုတာကြတော့ကုမ္ပဏီရဲ့ပိုင်ဆိုင်မှုရတဲ့ရတဲ့ရှိရတဲ့မှာ within 1 year တစ်နှစ်အတွင်းပိုင်ဆိုင်မှုတွေတစ်နှစ်အတွင်းရစရာရှိရလို့ဆိုလို့ဖြစ်တဲ့ example ကြည့်အောင်ဥပမာအနေနဲ့ bank and cash bank ထဲမှာရှိတဲ့ငွေတွေ cash ကုမ္ပဏီရဲ့ cash account မှာရှိတဲ့ငွေတွေဟာဆိုလို့ရှင်ဒါတွေက within 1 year ပိုင်ဆိုင်မှုတွေဖြစ်ပါတယ်ဒီငွေတွေကိုသုံးပြီးတော့မှဝယ်စရာရှိတာဝယ်မယ်နော်so evaluation purchase commission ဝယ်ထားပါမယ်ရောင်းလို့ရှိရ sales ဆိုပြီးငွေတွေပြန်ဝင်လာမယ်ဆိုပြီးတော့ within 1 year မှာ in and out ဖြစ်နေတာဖြစ်ပါတယ် one letter မှာဖြစ်နေမယ်နောက်တစ်ခုက trade receivables ကုန်သွယ်လို့ရစရာရှိတာကုန်သွယ်လိုက်တဲ့ခါကျွန်တော်တို့ကရောင်းလာဆိုလို့ရှိရင်ရောင်းလိုက်လို့ရစရာရှိတဲ့ percent တွေရတယ်ရစရာရှိတာတွေရတယ် current asset အောက်မှာရှိတဲ့ other receivable ကျွန်တော်တို့ company ရဲ့ main ရောင်းကုန်ပစ္စည်းတွေအဓိကရောင်းကုန်ပစ္စည်းတွေမဟုတ်ဘဲအခြားသောနည်းလမ်းဖြစ်ဘူးရရရှိရဝင်တဲ့ဝင်ငွေရတဲ့ရှိရတယ်ရလဲအာသာရစီပါလဲကာရက်အက်ဆက်အောက်မှာရှိပဲ closing inventory နှစ်တည်းကုန်လို့ရှိရင်ကျွန်တော်တို့ကစည်ရင်းတွေကောက်ရတဲ့ stock တွေကောက်ရတဲ့အဲ့လိုကောက်လိုက်တဲ့ stock တွေဟာ closing inventory တွေရတယ် within 1 year တစ်နှစ်တည်းကျော်ပြီးဘယ်သူမှမထားဘူးတစ်နှစ်အတွင်းမှာစည်ရင်းပိတ်ရတယ်စည်ရင်းလက်ချံကုန်တွေ closing inventory တွေဟာလဲကာရက်အက်ဆက်တွေဖြစ်ပဲ prepayment ဂျိုပေး prepayment ဆိုတဲ့ဂျိုပေးရလဲကာရက်အက်ဆက်ဖြစ်ပါအဲ့တော့ကျွန်တော်ဒီနေ့ပြပြတော့တာကတော့ access အကြောင်းဖြစ်ပါတယ် access ဆိုတာ company ရဲ့ပိုင်ဆိုင်မှုတို့မူရစရာရှိတာဖြစ်ပါတယ်အဲ့မှာနှစ်မျိုးရှိတယ် non current assets လို့ခေါ်တယ် fixed assets လို့ခေါ်တယ် company တစ်ခုရဲ့ more than 1 year တစ်နှစ်တည်းပို့ပြီးပိုင်ဆိုင်မှုတွေပါနောက်တစ်ခုကတော့ current assets ဆိုတဲ့ company တစ်ခုရဲ့ပိုင်ဆိုင်မှုပဲဒါပေမဲ့ within 1 year တစ်နှစ်အတွင်းပိုင်ဆိုင်မှုမျိုးဖြစ်ပါတယ်အဲ့တော့ဒီ video ကိုကြည့်ချင်းအဖြစ် assets ဆိုတာဘာလဲဘာရာ company ရဲ့non current assets လဲဘာတွေ啊 current assets ဆိုတာ current assets တွေလဲဆိုတာကိုတည်တည်ချာချာကိုယ်ပြတ်တိတော်ပြီးစားပါတယ်ဒီကောဒီ video လေးကိုနားထောင်ပြီးတော့အခြေခံအကြောင်းအရာလေးကောင်းကောင်းသိသွားမယ်အကျိုးရှိသွားမယ်ဆိုလို့ရှင် like and share လုပ်ပေးပါเนาะနောက် video ဒီမှာလဲ liabilities equity တို့ကိုကျွန်တော်ဆက်ပြီးတော့ရှင်းပြသွားအောင်မှာဖြစ်ပါတယ် see you next video bye bye